အားလုံးပဲမင်္ဂလာပါ Great မြန်မာ YouTube channel နဲ့ပြန်လည်ကြိုဆိုပါရစေကျွန်တော်ဒီနေ့တော့ကျွန်တော်ဝတ်တာချက်ပုံချန်နီပေါ့နော်ဒီမြန်မာနိုင်ငံဒီထုတ်တဲ့ဟာတွေပေါ့နော်ပစ္စည်းမူချောင်းနဲ့စီတုပ်ဘူးနဲ့ဝတ်တာပေါ့နော်အဲ့ဒီ၃မျိုးနဲ့ချက်ပြမှာပေါ့နော်ကျွန်တော်သူ့ရဲ့ပေါင်းဖြစ်စီတခုကျွန်တော်ပြောပြတော့ဘောနော်ကျွန်တော်ဒီချက်တဲ့ခါကျန်ထဲဟာလေးပြောပြလိုက်မှာပေါ့နော်ဒီတွေ့တိုင်းမိတ်ဆွေတွေ့တိုင်းဒီကျွန်တော်ဟိုမြန်မာဆိုင်နေဝယ်လာတော့ဘောနော်စီတုပ်ဘူးပေါ့နော်စီတုပ်ဘူးဒီကကျွန်တော်ဝတ်တာနဲ့ချက်ပြချင်လို့တီးတောင်းဝယ်ကျွန်တော်ဒီမှာဒီကောင်အချင်းကျွန်တော်ဩစတြေးလျဒေါ်လာနဲ့ဆိုနေလောက်ကိုချက်30ပေါ့နော်90ချက်ပေါ့90နဲ့ပြ90နဲ့9တဲ့ကို30ဆိုပြောလိုက်နေပြီးနေပါ30ဒီလောက်ဘူးသေးလေးကိုပေါ့နော်ဈေးကြီးရနော်မြန်မာနိုင်ငံကစီလာတဲ့ဟာတွေပေါ့နော်နော်ဒီမှာဆိုဘယ်လောက်ရှိမလဲဒီမှာဆိုခုငွေဈေးနှုန်းလေးနှုန်းနဲ့ဆိုဟာပေါ့ရှိမှာပေါ့2000ခွဲ3000အဲ့လောက်ရှိမှာပေါ့နော်ဒီမှာဆိုဒီတဘူးလောက်ဆိုဟောလောက်ပဲရှိမှထင်တယ်1000တော့ရှိမှာမဟုတ်ထင်တယ်4-5000လောက်ပဲရှိမှထင်နော်ကျွန်တော်မသိဘူးပေါ့နော်ပြောပြကြည့်ပါဘယ်လောက်ဈေးကြီးလဲဆိုတော့မြန်မာနိုင်ငံဖြစ်စီလာတဲ့ဟာတွေဒီကျွန်တော်ပထမဆုံးနဲ့ဒီဖူချောက်ပေါ့နော်ဒီကောင်မြန်မာနိုင်ငံနဲ့တော့လာတော့မဟုတ်ဘူးနော်ဒီကတေးစာနဲ့ပေါ့နော်တေးနဲ့ပေါ့တေးနဲ့ဒီမှာဒီမှာလည်းဖူချောက်တော့အများကြီးရှိပါတယ်နော်ဒီကောင်ဘလောက်နဲ့ဘလောက်လဲဆိုရင်ဒီကောင်က6ချက်ပေါ့နော်နည်းနည်းလေးပဲတော့နော်အခုဆုံးဒီကောင်ဟိုကိုရေးစိတ်နေပေါ့နော်တော့ဆုံးနေတော့ဟိုရေးစိတ်ဒီကောင်အချင်းပေါ့နော်ဟိုကမလောက်ဘူးပေါ့နော်ကျွန်တော်ဝယ်ရနေတယ်ပေါ့နော်အဲ့ဆိုဟိုကမလောက်တဲ့ခါကျတော့ကျွန်တော်ညီမလေးဝယ်ထားတဲ့ဟိုပေါ့နော်သူကြာစံချက်တဲ့ဟာမှာနော်ဝယ်ထားတဲ့အဲ့ဒါထက်စိန်လိုက်မယ်ပေါ့နော်ဒီကောင်မလောက်ဘူးဖြစ်နေမှာနော်ဒီကောင်ကတော့ပေါ့နော်တီးတယ်ပေါ့နော်တီးတော့တိတ်ကြိုက်ဘူးပေါ့နော်ဒါပေမဲ့မရှိတော့ဘူးဆိုတော့မလောက်ဘူးဆိုတော့အဲကြောင့်တောင်းရတော့ပေါ့အစင်ပြေတာတော့ဒီလိုမျိုးကအစင်ပြေတာပေါ့နော်ဒီကြာစံချက်ဖို့ဟာဝယ်တဲ့ဟာဆိုအစင်သိမပြေဘူးပေါ့နော်မဝေးမကြောက်ဖြစ်မူလဲစိန်ထားပြီးဆိုတော့သူပြောတော့မှာပေါ့ဆိုအဆွန်ကျော်ဝတ်တာစတာကင်းပေါ့နော်အခုဝတ်တာစာလီမယ်ပေါ့မထူတထူလေးပေါ့နော်ဒါအပြာကြီးသွားတဲ့နေရာတွေတော့အလဲနေပြန်ချမ်းပေးလိုက်ပေါ့နော်အဲ့လိုမျိုးပေါ့နော်မိတ်ဆွေတို့ကြိုက်နေတဲ့သူလိုဖြတ်လို့ရပါနော်ကျွန်တော်တော့ကြော်လို့ကြက်လို့လွယ်အောင်ပေါ့နော်မထူတထူလေးမပါတပါလေးပေါ့နော်အဲ့လိုမျိုးလေးပေါ့အဲ့လိုမျိုးဖြတ်လိုက်တော့ပါမိတ်ဆွေတို့ဒီနေရာမှာတစ်ခုပြောပြချင်တယ်နော်အခုမြန်မာပြည်မှာကျွန်တော်နိုင်ယူ6ကြော်လို့အဲ့လိုမျိုးရှိရမလားဒီစီတုပ်ဘူးနဲ့နိုင်ယူ6ကြော်လဲလို့ရတယ်ပေါ့နော်ဒီကျွန်တော်လုပ်တဲ့ပုံစံတိုင်းပဲပြင် sort ထဲလိုက်ပေါ့နော်သူဆောလို့ပြောလို့အချင်းလေးနဲ့ပေါ့နော်အချင်းတူးဆရာလေးနဲ့ဆိုတော့အရင်မိုက်တယ်ပေါ့နော်ဒီတုံးထပ်တာလဲဒီတိုင်းကြော်ပြီးဒီတိုင်းစားလို့လဲရန်ကောင်းပါတယ်နော်စိုက်နေတဲ့တူလို့ရတယ်နော်ကျွန်တော်တော့ကြော်ပြီးမှပြန်ချက်တာပေါ့နော်အဲ့လိုမျိုးလုပ်တာပေါ့မိတ်ဆွေတို့နဲ့ကျွန်တော်တခုပြောပြချင်တာတော့ဒီမှာပေါ့နော်စီတုပ်ဘူးနဲ့နေပြီးတခါကြံပေါ့နော်စားကိုနော်တအားအများကြီးမထဲနဲ့နော်ဘာလို့ဆိုတော့စီတုပ်ဘူးမှာစားပါပြီးသားအရန်ကနေပေါ့နော်ကျွန်တော်ကတစုံလောက်တော့ထဲတာပေါ့နော်ဒါပေမဲ့ဒီလိုမျိုးအကျွတ်ကြော်ပြီးမှလေ
ကြော်ပြီးမှဒီတိုင်းစားမယ်ဆိုပေါ့နော်စားမထဲနည်းနည်းလေးပဲထဲပေါ့နော်အရင်ဆုံးမထဲနဲ့ပေါ့နော်ကိုအရင်စမ်းကြည့်ပေါ့စားကြည့်မှာပေါ့နော်အပြီးမှထဲပေါ့နော်မို့ဆိုစားရငန်တော့မှာပေါ့နော်အကြော်ကြတော့စားငန်တော့စားလို့မကောင်းတော့ဘူးနော်အဲဒါကြောင့်ကျွန်တော်ပြန်ချက်မှာဆိုတော့စားတစ်စုံလောက်ထဲလာပေါ့နော်အဲဒါကြောင့်ပါဒီမှာဝတ်တာပေါ့နော်ဝတ်တာတော့စီတော်များတယ်နော်ဒါပေမဲ့စီပြန်ဆိုတော့အစီမပြေဘူးပေါ့နော်မစားချင်လို့စီတာအများကြီးခါကျအခုကကိုကစီပြန်မချက်ဘူးမစီပြန်မဟုတ်ဘူးဆိုတော့ဒီစီတော်ဘူးနဲ့ငုံနေဆိုတော့အစီများလာလည်းဘာမှဖြစ်ဘူးနော်စားတော့အရင်ကောင်းတယ်ပေါ့နော်ပြီးရင်ကျွန်တော်ဒီဝတ်တာထဲမှာနော်မစ္စရူစားရင်ကြမို့ထိုက်ချင်တယ်ပေါ့နော်ကျွန်တော်စားဝဲထဲမှာပေါ့နော်ဒီမှာလောလောဆယ်စားထဲမယ်ပြီးမစ္စရူလေးနဲ့ဂျုံမို့ပေါ့နော်ဂျုံမို့ဆမ်မို့ပဲဖြစ်ပေါ့နော်ကိုကြိုက်နေတဲ့ရထဲလို့ရတယ်ပေါ့နော်ကျွန်တော်မှာတော့ဂျုံမို့အမျိုးမျိုးရှိတယ်ဆိုတော့အားကြောင့်ဒီစီတော့ဘို့တစ်ခါတည်းအကုန်လုံးချက်မှာပေါ့နော်ပြီးရင်စားထဲမယ်ပြီးရင်စားတစ်စုံပေါ့နော်ဒီဝတာကိုခမန်းချီလို့အတလောက်ပေါ့နော်စားထဲပေါ့နေပြီးတော့ယူဆိုဒီစီတော့ဘို့နဲ့နောက်အောင်နေရအောင်ပေါ့နော်ဒီဝတာကိုကျွန်တော်စီတိုဘူးကြည့်ရတာတော့မြန်မာပြည်လောက်မကောင်းဘူးနော်စီတိုဘူးကမြန်မာပြည်မှာကျွန်တော်လက်ဆက်ပေါ့နော်ကောင်းတော့ပေါ့ကျွန်တော်စီတိုဘူးတော့မလုပ်တတ်ဘူးလေမြန်မာပြည်ဟာရီဆိုတော့လက်ဆက်လေးပေါ့နော်စားလို့တော့ကောင်းမှာပေါ့နော်စီတိုဘူးကျွန်တော်ဘာလို့အများကြီးချက်တယ်ဆိုကျွန်တော်ဒီဟာတပတ်စာပေါ့နော်တပတ်စာချိမလား2ရက်3ရက်နဲ့ကုန်သွားမလားတော့မပြောတော့ဘူးနော်ကျွန်တော်ဟင်းခဏမချက်ချွန်နေနော်အဲ့လိုမျိုးအကြောင်းအခါတည်းကျွန်တော်မိသားစုရဲ့ညားတယ်ဆိုတော့ခရင်နေနဲ့ကျွန်တော်ညီမလေးနဲ့ညီလေးနှစ်ယောက်နဲ့ညီမလေးရဲ့သားနဲ့ဆိုတော့ပြီးရင်ကျွန်တော်ညီမလေးအမလေးလာလေတခါတို့လာစားကြကုန်သွားတော့ဗောနော်အဲ့ဆိုကျွန်တော်ဒီအဆုံးတို့လာမလဲဘူးဆိုတော့တိုးလေးရဆိုင်အောင်နော်လာလဲတော့ကုန်သွားမှာပေါ့တည့်ရနဲ့စားကရှိရတော့လာလဲမှာပေါ့နော်စားကမရှိရတော့မလာဘူးအဲ့လိုမျိုးပေါ့ဂျုံမို့ထဲလို့ရတယ်ပေါ့နော်ဂျုံမို့ခုနကကျွန်တော်ပြောပြီးတိုင်းပဲနော်ဂျုံမို့ကကိုစက်ဆန်မို့လည်းထဲလို့ရတယ်ပေါ့နော်ကိုကြိုက်နေတဲ့ရတခုပဲထဲလို့ရနော်ဂျုံမို့မရှိဘူးပါနဲ့ပြောပါနဲ့နော်ဂျုံမို့တော့ဘာမစိုးထဲလို့ရတယ်ဆိုနော်ဂျုံမို့လေးထဲတာဆိုတော့သူအရသာထိန်းနေတယ်ဒီကောင်ကဂျုံမို့ရတယ်နော်စမ်းပြောင်းမှုမို့လေးရတယ်နော်တချို့ဆိုပြောင်းမှုလေးထည့်ကြတယ်ကျွန်တော်မကြိုက်ပြောင်းမှုမို့သူကအသားကိုလေနော်ဒီဂျုံမို့လေးကြတာကျွတ်စေတာဗောနော်အဲ့လိုမျိုးအသားကိုထိန်းတာကျွတ်လေးဖြစ်စေတာနည်းနည်းစားရတဲ့ကျွတ်လေးဖြစ်တော့နည်းနည်းရီနည်းနည်းထည့်မယ်နော်မြန်မာပြည်စီတဝူးဒီဆိုနော်ဒီထက်ဒီနိုင်ငံထက်ပိုစားကောင်းနေနော်အယောင်လေးလည်းတအားထားတယ်ဗောနော်ကျွန်တော်ဒီမှာရောက်လာတဲ့ခါကျတော့နော်သူကကြာပြီလို့ဆိုတော့အယောင်မထားတော့ဘူးနော်အဲကြောင့်အယောင်လည်းနည်းနည်းကွဲသွားတော့ဗောနော်ရိုက်အဲ့မစ္စရိုဒီနဲ့နိုင်ဝက်လောက်ဒီတိုင်းပေါ့နော်စိန်ထိတ်ဒီခေတ်လာမဖြစ်တော့တခုနဲ့အိုမနိုင်ဝက်လောက်ချားပြီးလိုက်ပေါ့နော်နတ်နေရာဒီစီတဘူတွေပေါ့နော်စားတဲ့အထဲထိရောက်အောင်ပေါ့နော်အဲ့လိုမျိုးလေးတခုနဲ့ထုံပေးလိုက်ပေါ့နော်အဲ့ဆိုရပြီပေါ့နော်
ကျွန်တော်ရေခက်တက်ရှိရဆိုရေခက်တက်တယ်မှာထည့်ထားလိုက်မယ်ပေါ့နော်အဲကြောင့်မိတ်ဆွေတို့မရှိဘူးဆိုတော့ဖုန်းလေးဖုန်းထားရနေဘလောက်ပဲထားလိုက်ပါနော်ဒီဟိုတော့တားကြည့်လို့မကောင်းဘူးပေါ့နော်ဒီဟိုဖြတ်လိုက်ဒါနဲ့လှီးချင်းနော်လှီးချင်းဒီလိုရတယ်ပေါ့နော်ဒီလိုပုံစံလုပ်ချင်လို့ရဒီပုံစံကျွန်တော်မကြိုက်ဘူးပေါ့နော်ဒီလိုအရွယ်စားဆုံးကစင်ပြီးတာပေါ့နော်အဲကြောင့်လေးနဲ့ခွဲလိုက်တာပေါ့နော်စီပပူလေးဆိုမှစားကြော်မယ်ပေါ့နော်ကျွန်တော်စီအပူချင်းကတော့ဒီပြောမယ်ဆိုအင်္ဂလိပ်လိုပြောဆို medium heat ပေါ့နော် medium heat ဆို160 190ပေါ့နော်အဲ့ကြားထဲမှာပေါ့နော်ကျိုးဝတ်တာပေါ့နော်ဒီပေချင်မှာကျက်တယ်ဆိုတော့နော်ဒီအပေါ်တက်လာမယ်အခုအောက်မှာဒီလိုအောက်မှာအထိုင်နေမလားအဲ့ဒါပေါ်တက်လာမယ်ပြီးရင်အဝါရောင်လေးနဲ့တမ်းမနော်အဲ့တော့ဆိုကျက်ပြီပေါ့နော်အဲ့တော့ဆိုစားလို့အဆင်သင့်ဖြစ်ပေါ့နော်မိတ်ဆွေတွေနဲ့ဒီတိုင်းစားမယ်ဆိုတော့အရင်စားလို့ကောင်းပြီပေါ့နော်အချင်းကြီးလေးနဲ့တူးဆက်လေးနဲ့ဆိုအရင်မိုက်ပါတယ်ကျွန်တော်အခုစားကြည့်မယ်ဒီတိုင်းနဲ့ပေါ့အရင်စားလို့ကောင်းတယ်အခုစားချက်တော့မယ်နော်ကျွန်တော်စီလည်းမထဲတော့ပါနော်ဘာမှထည့်ချက်မလို့တော့ပါဘူးအဲဆိုကျွန်တော်စီနဲ့ကြော်ပြီးသားပေါ့နော်စီတွေအကုန်လုံးအရသာတွေအကုန်လုံးပါပြီးသားအဲ့ဒါကိုကြီးမစ်စရနဲ့ကြီးမင်းများလေးကြိုက်မင်းများလေးထဲပေါ့နော်ကျွန်တော်ကြီးရတော့တတိတာလောက်ထဲတယ်ပေါ့နော်ပြီးရင်ကျွန်တော်အဖုံးလေးဖုံးထားပြီးတော့နော်ပုတ်ပြီးဆို10မိနစ်လောက်ပေါ့နော်10မိနစ်15မိနစ်လောက်ထိပုတ်လက်ထိပေါ့နော်အဖုံးလေးဖုံးရချက်ပေးလိုက်ပါပုတ်ပြီးဆိုရင်ကျွန်တော်မူလေးထည့်ရတော့မှာပေါ့နော်ဒီနေရာမှာစားရီထည့်ရမလို့เนาะလုံးဝစားမထည့်ပါနဲ့ကျွန်တော်ခုပုတ်ပြီးเนาะဝတ်သားနဲ့ကျက်တလောက်ဖြစ်နေပြီပေါ့နော်အဲဆိုကျွန်တော်တို့မူစားထဲမှာပေါ့နော်မူထဲပြီးကျွန်တော်နောက်10 minute ထပ်ချက်တော့နော်မူနဲ့ဝတ်သားနဲ့အပြင်တော့စားလို့အဆင်ပြေဖြစ်ပြီပေါ့နော်ကျွန်တော်ဗီဒီယိုကြိုက်နေတဲ့ဆိုရင်ကျွန်တော်ဗီဒီယိုလေးကို like လေးနဲ့စုပ်ကလေးနဲ့ပေးခဲ့ပါနော်ကြည့်ပြီးအခုကျွန်တော်ချက်နေတဲ့မူနဲ့စီတုပ်ဘူးနဲ့ဝတ်တာကျက်ပြီပေါ့နော်ပြီးရင်ကျွန်တော်လည်းဗိုက်ရန်စားဆိုနေလဲစားရမှာပေါ့နော်အခုကျွန်တော်ချက်နေတဲ့မူနဲ့စီတုပ်ဘူးနဲ့ဝတ်တာကျက်ပြီပေါ့နော်ပြီးရင်ကျွန်တော်လည်းဗိုက်ရန်စားဆိုနေလဲစားရမှာပေါ့နော်ရပါပြီစီတုပ်ဘူးမူချောက်ဝတ်တာကြောပေါ့နော်ရပါပြီမစ္စရုန်နဲ့အစားနဲ့အဆုံးထိကြည့်ပြီးတော့ပါနော်အားလုံးပဲကြည့်တင်ပါတယ်နော်နောက်ဗီဒီယိုတွေမှာပြန်တွေ့ကြမယ်နော်အားလုံးပဲ bye bye